It's always the shipping accidents that grab the headlines. The fact that the great majority of the world's ocean-going ships are well run by properly trained officers and crew passes unnoticed. It is the minority of rogue ships with suspect operators, unchecked by flag state, that threaten the safety of their crews, other shipping, and the environment. It is to eliminate these substandard ships that port state control has been established. If any single port or nation takes action other than arresting the ship, the suspect vessels will sail to nearby ports or countries, passing through the same waters. Only united international action can be effective. With the backing of the IMO, the ILO, and the European Union, in 1982 in Paris, the first Memorandum of Understanding on Port State Control was signed. This applied to ports in Europe. This initiative, recently reinforced by stringent European legislation, set up a framework for port states to exercise their right to inspect foreign merchant ships in their ports and waters. Morning, Captain. Come in, My name is Verschuren for Port State Control. Other regions have used the European initiative as an example for similar action. Notably the Asia-Pacific region, where port state control was established in 1994 under the Tokyo Memorandum. Similar agreements have been developed in other areas of the world. Regional cooperation on port state control provides a common basis for action in the inspection and, if necessary, the detention of ships in port. The cumulative effect of these agreements is that most ships passing through the coastal waters of these regions are inspected. It is the port state control officers who put the agreements into action. Ships of certain or a complaint by the databases of how thoroughly he inspects each ship, and there will be a brief inspection tour to check the condition of the ship, including the accommodation. The ship's flag state has not ratified these conventions. The ship and crew will be expected to meet the standards laid out in them. Once a ship gets a bad name, it can stick, and the ship gets inspected more often. It's vital to keep good records of all drill operational procedures and safety and firefighting drills. It's vital to keep good records of all drills ready for an inspection. Proper training is also important. Port state control officers have the right to go on board any ship in port at any time. Well, I just want to see that They will first see the master. Drop it there. Close scrutiny of the documents. ဒီနော်ဒါကတော့ကျွန်တော်တို့ post control နဲ့နော် post control နဲ့ပတ်သက်ပြီးတော့နောက်ဒီ video လေးပေါ့နော်ဒါကကျွန်တော် post control ပေါ်လာတဲ့အကြောင်းအရာ post control ကဘာတွေဖြစ်လာလဲနော်ဒါလေးနည်းနည်းလေးကျွန်တော်ကြားဖြတ်ပြီးတော့ထည့်အဲ့တော့ခုနဆွေးနွေးစနေရာကနေပြီးတော့နော်ဆွေးနွေးလက်စနေရာကနေဆက်ပြီးတော့ကျွန်တော်ဆွေးနွေးမယ်ဆိုရင်နော်ဒီတစ်ခါကျွန်တော်ဆက်ပြီးတော့ဆွေးနွေးမှာက area under the low line convention ဖြစ်ပါနော် low line convention ရဲ့အောက်မှာတော့ကျွန်တော် delineable deficiency တွေဘာတွေရှိမလဲပေါ့နော်အဲ့တော့ delineable deficiency တွေကတော့ area under the online convention မှာ number 1က not damage or corrosion fittings of the plate တန်ကြီးတွေတက်ပြီးတော့ဆိုးဆိုးရွားပေါ့တမောတွေဒီတန်ကြီးတက်ပြီးတော့ဆိုးဆိုးရွားဖြစ်နေပြီဆိုတာနဲ့เนาะအဲ့ဒီမှာလည်းသူကဒါကကျွန်တော်ကတမောကိုဖမ်းလို့ရတဲ့အနေအထားဖြစ်သွားတယ်เนาะဒီ limit deficiency တွေမှာ number 1เนาะအဲ့လိုသူကစပြီးတော့ပေါ်လာ area ဒီ significant เนาะ significant area or the damage or the corrosion ဆိုပြီးတော့ဒီမှာစเนาะ number 2ကတော့ insufficient stability မကောင်းဒါကြောင့် stability နဲ့ပတ်သက်ပြီးတော့เนาะဆိုတော့ every departure record ပေါ့เนาะ stability နဲ့ပတ်သက်တဲ့ departure record တွေနဲ့ပတ်သက်တဲ့အချက်လက်တွေဆိုတော့ဖြည့်ထားမယ်မဖြည့်ထားလို့ဆိုရင်အဲ့ဒီ departure record တွေနဲ့ပတ်သက်ပြီးတော့မဖြည့်ထားလို့ဆိုရင်အဲ့ဒါနဲ့နောက်ပတ်သက်တဲ့ဟာတွေရတယ်ကျွန်တော်တို့ကဖမ်းလို့ရနောက်တစ်ချက်ကဖြည့်ထားပြီးတော့မှတစ်ခါเนาะဖြည့်ထားပြီးတော့မှတစ်ခါဘာထပ်ဖြည့်အောင်လဲဆိုတော့IMO criteria နဲ့မကိုက်တာเนาะ stability area under the เนาะခြေစားကောက်ခြေရတဲ့မို့เนาะအဲ့ဒါတွေကိုသက်ဆိုင် criteria တွေမကိုက်ဘူးဆိုရင်လည်းဒါကကျွန်တော်ကဖမ်းခံတယ်နောက်ပြီးရင်နောက်ထပ်ကျွန်တော်တို့
party lao so number 3 ပေါ့ absence or not sufficient reliable information proof ပေါ့အဲ့ဒါကဘာပြောလဲဆိုတော့ကျွန်တော်ကဒီ stability not stability booklet ကိုပြောတာ approved stability booklet ပေါ့เนาะဆိုတော့သက်ဆိုင်ရာ plastic တွေကနေထုတ်ပေးထားတဲ့ approved stability booklet တွေရှိတယ်အဲ့ stability booklet တွေเนาะကျွန်တော်တို့စစ်တဲ့အခါမှာမပြနိုင်ဘူးเนาะပြီးပြီဆိုတော့မရှိဘူးเนาะ approve မလုပ်ထားဘူးစသဖြင့်เนาะဒါတွေနဲ့ပတ်သက်တဲ့အချက်တွေဖြစ်မယ်ပြီး number 4 absence or sustained degeneration the defective the closing divide head closing arrangement ဆိုတာ water tight with the tight နဲ့ပတ်သက်တဲ့ဟာတွေ water tight arrangement နဲ့ပတ်သက်တဲ့ဟာเนาะဒါတွေနဲ့ပတ်သက်တဲ့အချက်တွေပြီးရင်ကျွန်တော်တို့ကနောက်ထပ်တစ်ခါဘာထပ်ပြီးတော့တွေ့ရမလဲဆို overload တွေเนาะဒါကြောင့်ကျွန်တော်ကပြောပါတယ် position control ကလာတာနဲ့သူကအရင်ဆုံးဘာလုပ်လဲဆိုတော့သမောရဲ့ဘေးမှာလုတ်လိုင်းကိုเนาะကြည့်တယ် draft ကိုဖတ်တယ် shift draft down draft ကိုဖတ်တယ်လုတ်လိုင်းကိုကြည့်တယ် number 6 absence of the possibilities of the draft mark လုတ်လိုင်းမှာ draft mark တွေလုတ်လိုင်း mark တွေကိုဖတ်လို့မရဘူးမရှိဘူးရှိပြီးတော့ပြတ်နေတယ်เนาะအဲ့ဒါမျိုးတွေကသူကဒီနေ့ပဲ item ဖြစ်ပါเนาะအခုကျွန်တော်ဆက်ပြီးတော့သွားမယ့်အကြောင်းအရာ Marble convention ရဲ့ NS1 เนาะ NS တစ်ခုချင်းစီကိုသူကဖွင့်မယ်အဲ့တော့ number 1 absent the serious deterioration the failure of the oily water filtering equipment လောလောပြောတော့ oil filtering equipment เนาะ and then the oil discharge monitoring and control system ODMCS เนาะ50 ppm အလန်းဒါနဲ့ပတ်သက်တဲ့အချက်တွေပေါ့အဲ့ဒါတွေနဲ့ပတ်သက်တဲ့အချက်တွေမှာเนาะကျွန်တော်ကခုနမပြည့်စုံတာเนาะ absent ဆိုတော့လုံးဝမရှိတာ serious deterioration ပျက်စီးနေတာเนาะဒါလေးဆိုကျွန်တော်ဖတ်မယ် number 2 က remaining capacity of the slot slash that เนาะ insufficient for internet boiling အဲ့တော့ဒီ slot down နဲ့ set down တော့ကျွန်တော်ကမရှိမှာเนาะကျွန်တော်ပြောသလို50 ppm ကျော်ပြီဆိုရင်เนาะ50 ppm ကျော်တဲ့ဟာတွေကျွန်တော်အပြင်ထုတ်လို့မရကျွန်တော်ဗမာထားမလဲဒီမှာကျွန်တော်เนาะဒီ slot down နဲ့ set down တွေမှာထားမယ် slot down တွေကเนาะကျွန်တော်ကinsufficient ပေါ့เนาะသွားမဲ့ခရီးစဉ်အတွက်မလောက်ဘူးဆိုရင်เนาะကျွန်တော်ကဒါကဒီမောဖမ်းလို့ရနော် warrable not available warrable စစ်မယ် warrable နဲ့ပတ်သက်မရှိ warrable မပြည့်စုံ warrable ဖြည့်ထားတဲ့အခါမှာမမှန်ကန်စသဖြင့်နော် number 4 က unauthorized discharge bypass ဖြစ်တယ်နောက်သူ့ကိုကျွန်တော်တို့ကဘာလို့ပေးရနေပေးထားလဲဆိုတော့ magic byte ဆိုပြီးတော့ပေးရနေပြီးတော့ရေးပေးထားပါနော်အဲ့တော့ဘာကြောင့်သူ့ကိုနော်ဘာကြောင့်သူ့ကို magic byte လို့ကျွန်တော်ကပြောလဲဆိုတော့ဒီကောင်ကပုံမှန်အပြင်မှာ50 ppm ကျော်တဲ့ဟာတွေကျွန်တော်အပြင်ကိုဆွတ်ထုတ်လို့မရဘူး50 ppm ကျော်ရဲဆိုရင်ကျွန်တော်အပြင်ကိုဆွတ်ထုတ်လို့မရဘူးဒီ oil filtering equipment ကိုဖြတ်ပြီးတော့မှပြရ50 ppm ကျော်တာနဲ့ဒီကောင်မထွက်တော့နောက်သူ့လိုလိုသူကတားပေးတာဆိုတော့အဲ့လိုမျိုးတွေမဖြစ်အောင်နောက်သူကဘာလုပ်တာလဲဆိုတော့တချို့ချစ်ပညာတွေလူတွေကြာ bypass arrangement နော် bypass arrangement ဆိုတော့သူကဘာလုပ်လိုက်တာလဲဆိုတော့ကျော်လိုက်တာပေါ့နော်ဒီ oil filtering equipment ကိုကျော်ပြီးတော့နောက်သူကဒီ connection ကိုတခါလေးတန်းချိတ်လိုက်နော် connection ကိုတန်းချိတ်လိုက်တဲ့အခါကျတော့သူကဘာဖြစ်လဲဆိုတော့50 ppm အလံမမီတော့ဘူးပေါ့နော်50 ppm ကျော်ရင်လဲထွက်မယ်ဆိုတဲ့ပုံစံဖြစ်သွားနော်အဲ့လိုမျိုးတွေဖြစ်မှာဆိုတဲ့အတွက်သူကဒီဖြစ်အောင်လို့တမင်လုပ်ထားတာနော် bypass လုပ်ပြီးတော့ pipe တွေနဲ့တွဲထားအဲ့တော့ဒီဟာကကျွန်တော်ကဘာပြောချင်တာလဲဆိုတော့CEO ခိုးပစ်တယ်ဆိုတာကိုเนาะကျွန်တော်တို့ကဒီလက်ပူးလက်ချက်မိစရာမလိုပဲနဲ့เนาะသူကဘာလုပ်ထားဆိုတော့ဒီပတ်နဲ့ pipe နဲ့ဆင်ထားတယ်เนาะပတ်နဲ့ pipe နဲ့ဆင်ထားတယ်ဆင်ထားပြီးတော့အဲ့ဒီပတ်နဲ့ pipe တွေကเนาะကျွန်တော်တို့ကဒီပတ်နဲ့ pipe တွေဆင်ထားတယ်နောက်အဲ့မှာ CAP နဲ့တွေ့တယ်အဲ့လိုမျိုးတွေ့တာနဲ့သူကဖမ်းပြီးတော့เนาะဆိုတော့ပြောချင်တာတော့ဟိုပင်လယ်ထဲမှာသူကဒါတွေစွန့်ပစ်เนาะပင်လယ်ထဲမှာစွန့်ပစ်တာဖြစ်တဲ့အတွက်ပင်လယ်ထဲကိုကျွန်တော်တို့ကစောင့်နေစရာမလိုပဲနဲ့ပင်လယ်ထဲမှာလိုက်ကြည့်နေစရာမလိုပဲเนาะကမ်းနားမှာရောက်လာတဲ့အခါမှာဒါတွေကိုကြည့်မယ်ကြည့်ပြီးတဲ့အချိန်ကျလိုမယ်ဆိုရင်เนาะဒီဟာကိုအဲ့တော့ဒါကို magic byte ဆိုတာတော့ဒါတော့တင်စားပြီးတော့ပြောတဲ့အခါเนาะစာထဲမှာတော့ပြောတော့ magic byte လို့ရေးထားတာတော့မဟုတ်ပါဘူး။ Okay အဲ့တော့ဒါဆိုရင်နောက်ထပ်တစ်ချက်ကတော့ကျွန်တော်ကပါလဲဆိုတော့ failure to meet the requirements of 30G4 30G7 အဲ့ဒါတွေကကျွန်တော်ဘာကိုပြောလဲဆိုတော့ conditions of assessment scan ဆိုတာရှိပါ CAS ပေါ့နော်ဒီနောက်ပိုင်းမှာတော့ကျွန်တော်အဲ့ဒါကိုသိပြီးတော့ကျွန်တော်မပြောတော့ဘာကြောင့်လဲဆိုတော့conditions of assessment scan ကနော်ဒီတက်မောတွေမှာကျွန်တော်က tanker တွေမှာကျွန်တော် single hull နဲ့ double hull ပေါ့နောက်ပိုင်းဆောက်တဲ့တက်မောတွေမှာသူက double hull ပုံစံဖြစ်အောင်ပြောင်းပြီးတော့ဆောက်တာနော်ရှေ့ပိုင်းတက်မောတွေမှာတော့ကျွန်တော် single hull နဲ့ဆောက်တာအဲ့ဒီ single hull နဲ့ double hull နဲ့အပြောင်းမှာသူက double hull tanker တွေအတွက်နော် double hull tanker တွေကတော့ဒါနောက်ဆောက်တဲ့တက်မောတွေရှေ့မှာကျွန်တော်ရှိနေတဲ့ single hull tanker တွေအတွက်ကိုသူကစစ်တဲ့အခါမှာ conditions of assessment scan နဲ့စစ်တယ်အဲ့ဒီဟာကိုစစ်ထားတယ်ဆိုတာပြနော်အခုကတော့ single hull တွေလည်းတကယ်တမ်းကျတော့မရှိတော့ပါဘူးဖြတ်ပြလိုက်ပါနော် double hull နဲ့နောက်ပိုင်းဟာတွေဖြစ်တယ်ပြီးတော့ဒီမကြည့်တော့Okay နောက်တစ်ခုကတော့ area under the Marble convention ရဲ့ NS2 ပေါ့နော် area under the Marble convention NS2 ဆိုပြီးတော့ကျွန်တော်လာပါအဲ့တော့ရှေ့ကပြောခဲ့တာတွေက NS1 နဲ့ဟာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောခဲ့တယ်เนาะအခုကျွန်တော်ပြောမယ့်အကြောင်းအရာက NS2 ရဲ့ဟာအဲ့တော့ NS2 ထဲမှာကျွန်တော်ဗာပြောလဲဆိုတော့ absence of the PNA manual လို့ပြောပါเนาะ PNA manual လုံးဝမရှိရင်เนาะကျွန်တော်ဖမ်းမယ် PNA manual ဆို procedure and arrangement manual ဖြစ်ပါတယ်เนาะရှေ့မှာเนาะကျွန်တော်Marble NS2 ကိုကျွန်တော်တို့ဖတ်တော့เนาะ
ပြောရမှာလည်းပါပါတယ်အဲ့တော့ operational procedure တွေ physical arrangement တွေကိုပြတယ်နော်နံပါတ်2က cargo is not categorized ဒါခုနကျွန်တော်တို့ ਨੇ ကျွန်တော်တို့ပြောတော့ဆွေးနွေးတော့ကျွန်တော်ထည့်ပြီးတော့ပြောသွားတယ်နော်ဘာလဲဆိုတော့ဒီ certificate ရဲ့နောက်ကျောမှာနော် certificate ရဲ့နောက်ကျောမှာကျွန်တော်ဘာလဲဆိုတော့ certificate ရဲ့နောက်ကျောမှာသက်ဆိုင်ရာတင်လို့ရတဲ့ cargo တွေကိုပေါ်ပြထားတယ်အဲ့ဒီပေါ်ပြထားတဲ့ cargo မျိုးစားတွေမှာမပါဘဲနဲ့တင်လာတယ်ဆိုရင်ဖမ်းလို့ရတယ်နော်အဲ့ဒါကIBC ကုတ်တော့လည်းကျွန်တော်တို့နော်ပြခဲ့တဲ့ဟာမျိုးပေါ့ certificate နဲ့တွဲပြီးတော့ပြခဲ့တယ်ဒီမှာကျွန်တော်တို့ခုနဒါလေးကိုပြောတယ်နော်ဆိုတော့ဒီသက်ဆိုင်ရာနော် INLS cargo နဲ့ပတ်သက်ပြီးတော့သူက not liquid substance analysis ဆိုဘယ်ကောင်းနေဘယ်လို cargo တွေတင်လို့ရမှာနော်သူကပေါ်ပြထားအဲ့ဒါကိုပေါ်ပြထားတဲ့ cargo တွေမဟုတ်ဘဲနဲ့နော်ဆယ်လူကတင်လာတယ်ဆိုရင်အဲ့ဒါကိုသူကနော်သူကဖမ်းလို့ရတယ် Okay ဒါဆိုကျွန်တော်ကနောက်တစ်ခုပေါ့နောက်တစ်ခုကကြတော့နော် unauthorized discharge bypass fitted unauthorized discharge bypass fitted ဆိုတာကအဲ့ဒါခုနကျွန်တော်ပြောတဲ့ဟာနဲ့အတူတူပဲနော်ခုနဗာလဲဆိုတော့ကျွန်တော် NS1 တော့လည်းပြောခဲ့တယ် CO ဓာတ်ရိုက်နော်ခိုးထုတ်နေတာဆိုတာစောင့်ပြီးတော့ဖမ်းစီရမှာလို့ဒါဒီကောင်ပင်လယ်ထဲမှာလုပ်မှာ posted control ကစစ်တာကကမ်းနားမှာစစ်ဆိုတော့ posted control ကစောင့်ပြီးတော့သူကမဖမ်းနိုင်ဘူးဖမ်းနိုင်တဲ့အတွက်သူကမလုပ်ထားလဲဆိုတော့ဒီ pipe တွေ pipe line တွေဆင်ထားတဲ့ arrangement တွေကိုတွေ့ပြီဆိုတာ ਨੇ အဲ့ဒီ arrangement တွေကိုနော်သူကကြည့်ပြီးတော့ဒါဒီပင်လယ်ထဲရောက်ရင်သူကစွန့်ထုတ်မယ်လို့ယူဆလို့ရတယ်တော့သူကနော်ဒီမှာလည်းကျွန်တော်ဖမ်းနေတာဖြစ်တယ်နော် Okay မာဘို NS5 ပေါ့မာဘို NS5 ထဲမှာနော် absence of garbage management plan နော် garbage management plan နဲ့ပတ်သက်တဲ့ဟာတွေ garbage record book တွေနော်အဲ့ဒါနဲ့ပတ်သက်တာတွေဖမ်းမယ် ship% are not familiar with the disposal discharge requirement ဒါတွေကလည်းအပြင်မှာလည်းသူကမေးတယ်နော်ဘယ်လိုမေးလဲဆိုတော့ကျွန်တော်က chick ကို food waste ဆိုဘယ်လိုဖြစ်လဲဆိုပြီးအဲ့ chick က food waste ဘယ်လိုဖြစ်လဲပေါ့အဲ့ chick ကဒါခုန food waste ထည့်ထားတဲ့ AG ကိုယူပြီးတော့ခက်ပြီးနေဒီလိုပြစ်ပါလဲဆိုတော့ပြီအဲ့တော့ food waste တွေထည့်ထားတဲ့ဟာကကျွန်တော်ဘာလဲဆိုတော့ plastic garbage bag နော် plastic garbage bag မှာထည့်ထားတယ်အဲ့ plastic garbage bag ကိုပြစ်တဲ့အခါမှာကျွန်တော်ဒီတိုင်းပြစ်လို့မရဘူးเนาะဘာလို့ရမလဲဆိုတော့သူကအဲ့ garbage bag ကိုပြန်ယူထားအောင်เนาะပြီးတော့မှအထဲထဲမှာရှိတဲ့ food waste ဆိုပဲတော့အောင်အဲ့လိုပုံပဲနဲ့ချိကုတ်ကိုဘယ်လိုပြစ်လဲလို့မေးတယ်ချိကုတ်ကတ်တီနဲ့ဒီလိုပြစ်ပါလဲဆိုပြီးတော့အိတ်လိုက်ကြီးကျွန်တော်ရေထဲကိုသွားပြစ်တဲ့ပုံစံမျိုးနဲ့ပြောမှဆိုရင်เนาะအဲ့ဒါကလည်းပြဿနာရှိတယ်အဲ့တော့နောက်တစ်ခုကတော့ area under the Mabo Convention NS6 ပေါ့NS6 ကတော့ပြောမှဆိုရင်နောက်အခုချိန်မှာ NS6 ကเนาะကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့တကယ်ကို NS6 ကအခုချိန်မှာကျွန်တော်တို့ပြောမှဆို hot ဖြစ်တယ်လို့ပြောပါเนาะဆိုတော့ NS6 ကတကယ်ကိုအဖမ်းများတဲ့နော်ဖမ်းတဲ့အခါမှာတို့ကဖမ်းချင်စီရပေါ့နော်ဘာလို့လဲဆိုတော့ဇယ်ရိုသိတဲ့အတိုင်းပဲတို့ကဒီကာဗွန်ပေါ့နော်ကာဗွန်နဲ့ပတ်သက်ပြီးတော့နော် emission လုပ်တဲ့ဟာတွေရှိတယ်နောက်တစ်ခါ sulfur ပေါ့နော် sulfur content fuel wine ပေါ့ fuel wine quality ပေါ့ဒါတွေနဲ့ပတ်သက်တဲ့ချက်တွေကကျွန်တော်တကယ်ကိုအဖမ်းများတဲ့အကြောင်းဖြစ်ပါတယ်အဲ့တော့နံပါတ်1ပေါ့ absence of valid IAPP certificate ရှေ့မှာနော်ဇယ်ရိုနဲ့ကျွန်တော်ဆွေးနွေးခဲ့တယ်လို့ IAPP certificate မရှိရင်တော့ဖမ်းပါပဲနော်တက်လာတဲ့သူကမဘိုး NS6 နဲ့ကြိုက်တာမကြိုက်တာဘာကိုကြည့်မလဲပေါ့ဘာကိုကြည့်မလဲဆိုတော့သူက NS6 အရာနော်ထုတ်ပေးထားတဲ့ certificate ရှိမရှိလို့ရှိနော်နံပါတ်2ကတော့ marine design engine do not comply with the NOH technical code နော် marine design engine လို့ပြောပါတယ်နော်ဆရာတို့ design engine လို့ပြောလိုက်တော့သူကတကယ်ကျွန်တော်တို့ဟို main engine ကိုပြောတာမဟုတ်ဘူး main engine ပြောတာမဟုတ်ဘဲနဲ့ generator နော် engine တွေပေါ့ဘေးမှာကျွန်တော်ရှိတဲ့ generator တွေနဲ့ပတ်သက်တဲ့အချက်နော်ဆိုတော့အဲ့ဒီဟာတွေက NOH code နဲ့ကြိုက်ရမယ်နံပါတ်3ကတော့ sulfur content မှာတော့သူကနော်ဒီemission control area မှာရှိတယ်နော် SICA လို့ကျွန်တော်ပြောတာနော် sulfur emission control area SICA area မှာကျွန်တော်သုံးတဲ့ဟာတွေရှိတယ် SICA area မဟုတ်ဘဲနဲ့ပြင်ပမှာနော်သုံးတဲ့ဟာတွေရှိတယ်နှစ်ပိုင်းတော့ဒါ 0.5% နော်အဲ့တော့ sulfur content of the any fuel on board နော် so limit when operating within the SOE's control emission control area control area မှာကျတော့ 0.1% အဲ့ဒီ C တွေနဲ့သုံးတာတွေနဲ့ပတ်သက်ပြီးတော့နော်ကျွန်တော်တို့ထားမယ်နောက်တစ်ခါ C ကိုကျွန်တော်တို့တင်လာတဲ့အခါမှာ C နဲ့ပတ်သက်ပြီးတော့ဒီ C စပြီးတော့ panel တွေကနောက်ဒီကဘာတွေပါမလဲဆိုတော့ Banker certificate တွေနော် Banker certificate တွေပါမယ်အဲ့ဒါတွေနဲ့ပတ်သက်တဲ့အချက်တွေ incinerator နောက်ခုနမီးရှို့တဲ့set တွေနဲ့ပတ်သက်တာတွေရှိမယ် Masters of Crew not familiar with the essential procedure regarding the operations of air pollution နော်အဓိကအရေးကြီးတဲ့shipboat operation procedure တွေနော် shipboat operation procedure နဲ့ပတ်သက်တဲ့အချက်တွေနော်ဒါတွေနဲ့ပတ်သက်တဲ့အချက်တွေလိုက်နောက်တစ်ခုကတော့ကျွန်တော်တို့ဘယ်ရောက်သွားလဲဆိုတော့ area under the SCCV convention ဖြစ်သွားပါတယ်နော်အဲ့တော့ SCCV convention ကတော့နော် SCCV convention ကတော့ကျွန်တော်တို့ဗာလဲဆိုတော့ဘယ်ဟာတွေအဓိကထားမလဲဒါကျွန်တော်က Union Convention နဲ့လည်းဆရာတို့ကစဉ်းစားလို့ရတယ် SCCV convention ဆိုတာနဲ့ကျွန်တော်ကဗာလဲဆိုတော့ Seafarer certificate တွေနော် Seafarer certificate တွေနဲ့ပတ်သက်တဲ့အချက်တွေရှိတယ်နံပါတ်2ကကျွန်တော် safe money requirement ဒါကြောင့်ခုနရှိမှာနော်ဆရာတို့ပြောတာမှလည်းကျွန်တော်ပါပါတယ်ဗာလဲဆိုတော့ကျွန်တော်ကsolar မှာလည်းနော် safe money document ရဲ့အချက်တွေနဲ့မကိုက်ရင်ဖမ်းမယ်ဆိုပြီးတော့ solar ဆက်မှာလည်းပြောတာเนาะဒီမှာလည်းဒီတိုင်းပဲ safe money requirement နဲ့မကိုက်ရင်နံပါတ်3ကတော့
navigation engineering wash arrangement wash arrangement ဆိုတော့သူကခုန wash ခု Julie wash ကိုယူတဲ့အခါမှာเนาะ Julie wash မှာကျွန်တော်ကသက်ဆိုင်ရာ officer တွေရှိမယ်เนาะ officer တွေပြီးရင်ကျွန်တော်တို့ကဘာတွေရှိမလဲဆိုတော့ officer တွေနဲ့တွဲပြီးတော့ကျွန်တော်တို့ရှိနေမယ် wash keeping person เนาะ wash keeping person တွေရှိရဆိုတော့အဲ့ဒါတွေကဟိုသက်ဆိုင်ရာ requirement တွေနဲ့ကျွန်တော်ကိုက်နေမကိုက်ဘူးဆိုရင်เนาะဒါကိုပြဿနာတက်ဖန်ခံเนาะ absence in the wash person qualifying ဆိုတာခုနကျွန်တော်ပြောတယ်သက်ဆိုင်ရာ wash တွေမှာကျွန်တော်ကနော် outside of the wash ဆိုရင် OW လက်မှတ်တွေရှိရမယ် outside of the engineering wash ဆိုရင် engineering wash မှာလက်မှတ်တွေရှိရနော်ဒါလိုပဲ reading ပေါ့ reading ဖြစ်နေတွဲတယ် engineer မှာနော် engineer တွေနဲ့တွဲပြီးတော့ wash ယူတဲ့ reading တွေမှာလည်း reading နဲ့ဆိုင်တဲ့လက်မှတ်တွေရှိရမယ် desk side က reading တွေမှာလည်းလက်မှတ်တွေရှိရနော်နံပါတ်5ချက်ကတော့ invalidity for the first wash commandment ဆိုတဲ့ဘွားကြီးအဓိကချက်ကတော့ဒီ fit for the jury ဖြစ်တာနော်အဲ့တော့ fit for the jury ဆိုတာဘာလဲဆိုတော့ဆရာတို့သိတဲ့အတိုင်းပဲကျွန်တော်ပါလဲဆို resting period ပေါ့ဒါဆိုတော့တင်မောသားတွေဒီကျွန်တော်ကကမ်းနားမှာနော်ကာကိုက jury ယူတဲ့အခါမှာကာကိုကနဲ့ပတ်သက်တဲ့ချက်တွေမှာကျွန်တော်ဘာဖြစ်လဲဆိုတော့နော်ကာကိုကနဲ့ပတ်သက်တဲ့ချက်တွေကညဘက်ပေါ့ jury watch ယူတဲ့အခါကျတော့ပြင်ပန်းတယ်တညလုံး jury ယူရတယ်မနေ့ကျတော့တင်မောထွက်တဲ့အချိန်ကျတော့နောက်တစ်ခါ navigation watch ကိုတက်ပြီးတော့ယူရတယ်အဲ့တော့ညတညလုံးကာကိုကယူထားတဲ့လူတွေနောက်တစ်နေ့ navigation watch ယူတဲ့အချိန်ကျတော့နောက်သူမခံနိုင်တော့နော်ဘာဖြစ်လဲတင်မောတိုက်တာတွေတောင်းတင်တာတွေငိုက်မှာဒီချိန်မှာတင်မောတိုက်တာတောင်းတင်တာဖြစ်နိုင်တယ်အဲ့လိုပဲ engine ဘက်က jury သမားတွေငိုက်ပြီဆိုရင်နော်နာ section တာတွေနော် engine ထဲမှာ heat တွေတက်တယ် overload တွေဖြစ်တယ်မီးတွေလောင်တာနော်ဆက်တွေပျက်စီးတယ်နော်တင်မောတောင်းတင်နိုင်တယ်နော်ဆက်ပြီးနော်နောက်ဆက်တွေအများကြီးဖြစ်လာတယ် okay နောက်တစ်ခုကတော့ cargo operation to be suspended အခုနကရှေ့မှာတို့ပြောသလိုသူ့ကိုဖမ်းတာမဟုတ်ဘဲနဲ့နော်တင်မောကိုဖမ်းထားတာမဟုတ်ဘဲနဲ့နော်ဆိုတော့မလုပ်တာလဲဆိုတော့ cargo operation မလုပ်ရဘူးဆိုပြီးကြားထားတာနော်ပြောချင်တာတင်မောကိုဖမ်းတာမဟုတ်ဘူးနော် cargo operation မလုပ်ရဘူးဆိုပြီးကြားနေတာအဲ့ဒါမျိုးလည်းကျွန်တော်ရှိနိုင်မှာနော်အဲ့ဒါကဘာလဲဆိုရင်ကျွန်တော် inner gas failure ဖြစ်